တော့ကျောင်းသူကျောင်းသားလေးများမှာမိမိကြားရကောင်းစေကြောင်းရာကိုတော့ပြသက်ဆက်မှာဖြစ်ပါတယ်။ကျောင်းသူကျောင်းသားအားလုံးတောင်းရတမီးလို့စာကြိုးစားမှုပဲဖြစ်ပါတယ်။ဒါကြိုက်ဆုံးအရာကကြားလို့ဒါမှကြိုက်ဆုံးအရာအင်းစာလို့ပါသမီးပြောမယ့်အကြောင်းကတော့တကယ်အကြောင်းပါရှင်။သမီးမသိတဲ့အကြောင်းမုန်းငယ ကဲ့သမီးတပေအလုပ်သွားတော့မယ်နော်တက်တာညဘက်မှာဖေဖေကသမီးကိုထားခဲ့တဲ့အတွက်တကြံကိုမုန်းနေရှိလို့သမီးတယောက်တည်းအိရတဲ့တကြံကိုမုန်းနေသမီးလို့ပြီလားသမီးမနှစောဤပြန်လာတဲ့ဖေဖေကနှာရီချီနေလို့တကြံကိုမုန်းနေအလုံးတည်းများပြီးဖဖဲကိုပင်ပန်းသေးတဲ့ကြောင်ကိုမုန်းနေဖဖဲကိုဒဏ်ရာရအောင်လုပ်တဲ့ကြောင်ကိုမုန်းနေThank you.
ရေရီလောင်ရတဲ့တကြံကိုချွတ်တယ်ခွေနဲ့အတူတူမုန်းနေအများကြီးစားလို့ရတဲ့စတူတီတာရှိတဲ့တကြံကိုချွတ်တယ်ချစ်တယ်တန်ရှင်တည့်ရပြီးပျော်စရာကောင်းတဲ့တကြံကိုချစ်တယ်ဒါရီယာသမီးသိရဲ့နောက်ပြီးတော့သမီးချစ်တဲ့တကြံလေးပါဒီလိုတကြံမျိုးတွေကိုနေ့တိုင်းသမီးချစ်တဲ့ဖေဖေနဲ့ဖြတ်တိုင်းနေပါရဲ့ဖေဖေသမီးဖေဖေကိုချစ်တယ်နော်